တို့ဒီနေရာ free recovery ပေါ့เนาะသူက perfume lotion မှာ TVC လေးကိုဒါအနေအထားတူရိုက်ဖြစ်တာပါရှင့်သူကကြတော့မြန်မာနိုင်ငံအတွက်တည်တံ့ထူတာသာအောင်မေးရတယ်သူက SPF 15နေလောင်နဲ့ကာတဲ့ဟာလဲထည့်ပေးထားဖြစ်တဲ့အတွက်တကယ်ကိုအဆင်ပြေပါတယ်စီစီပပိုင်းနေမဖြစ်ဘူးလိမ့်လိုက်ရင်ကိုယ်နဲ့တသားလေးဖြစ်သွားတာပေါ့เนาะအဲ့လိုမျိုးတဘောကြတာပါမွှေချောင်းလည်းအကြိုက်ထိမ့်ပေးထားပြီးတော့ဆိုပြီးတော့မွှေးနေတဲ့တနေ့ကုန်ပေါ့เนาะအဲ့စားလေးကိုထက်ကတော့တဘောကြတာပါအနံ့တော့နှစ်မျိုးရှိတယ်ပြီးရင်နောက်ထပ်ကြိုက်တဲ့ချက်ရှိသေးတယ်သူက packaging အသေးလေးထုတ်တယ်ပေါ့เนาะအဲ့အသေးလေးကကျတော့အိတ်ဆောင်လေးအနေနဲ့အရင်အသေးပါလို့အရင်အဆင်ပြေပါတယ်ဟုတ်တို့ဒီနေရာ free recovery ပေါ့เนาะသူက perfume lotion မှာအဲ့ဒီမွေး lotion ကြော်ညာလေးပေါ့အဲ့ TVC လေးကိုဒါအနေအထားတူတူရိုက်ဖြစ်တာပါရှင့်ကျွန်တော်ကြော်ညာလိုက်တာတော့ဒါပထမအုပ်ဆုံးပဲပေါ့เนาะဟုတ်ဒီ free recovery ကကြတော့ဓာတ်ဒီဟာဓာတ်အရင်တော့ပေါ့နော်တုံးတဲ့ဒီ Holika ရဲ့သူက Holika ရဲ့သူက sister brand ပေါ့နော် brand အခွဲအဲ့ဒီဟာကိုဓာတ်ကတိုက်တိုက်ဆန်ဆိုင်ပဲဓာတ်ကိုတုံးနေတဲ့ lotion ပေါ့နော်ကိုတုံးနေတဲ့ lotion ကနေပြီးတော့ဖုံးဆက်လာပြီးတော့စခြင်းဆက်လာတော့ဟိုဒီ brand မမသိသေးဘူး body lotion ကြောင့်ညာရဲ့ချင်လို့ပေါ့နော်ဆိုပြီးတော့ meeting လေးတွေးကြရင်းနဲ့မှ product ကိုတွေ့တဲ့ခါကျတော့မှဩဒါတို့လို့ဟိုတခါ Holika showroom သွားတော့မှအဲ့ရနေပြီးတော့ဘေးမှာ lotion brand အစ်စ်ပေါ့နော်ထွက်တယ်ဆိုပြီးတော့ test လုပ်ကြည့်လိုက်တဲ့အချိန်မှာသူက perfume lotion ပေါ့နော်ရိုးရိုး lotion မဟုတ်ဘဲနဲ့ perfume lotion ဖြစ်တော့တခါရေမွေးဖြန့်ရေမွေးဆိုမှတအားပြင်းတယ်လည်းပါတယ်မေ့တယ်လည်းပါတယ်ပေါ့နော်ပြီးရင်ရေမွေးဝယ်ရမှလည်းအရင်ကစီကုတ်တယ်လည်းပါတယ်အဲ့ဒါကျတော့အဲ့ lotion ကိုစမ်းသုံးကြည့်မယ်ဆိုပြီးတော့အဲတက်တို့ဝယ်ပြီးတော့စမ်းသုံးကြည့်ရဲသုံးနာတော့နည်းနည်းကြာပြီပေါ့နော်အဲ့တော့ဒီ product လေးကကိုသုံးတဲ့ product လေးက phone contact ဆက်လာပြီးတော့ဒီကြောင်ညာလေးရိုက်ချင်တယ်လို့ပြောရချင်မှာတအားပြောသွားပေါ့ပြီးတော့အဲ့ lotion ကသူကိုယ်တိုင်လည်းသုံးနေရလဲဆိုတော့အဲ့အမတွေလည်းပြောပြတယ်အမလေးအဲ့ဥစားလို့အမတို့ brand အားလို့ထက်တယ်မကောက်ဘူးလို့လူမျိုးလည်းသုံးတာလို့ဆိုပြီးတော့ပြောတဲ့ခါကျတော့အမဒီ story line လေးလုပ်တဲ့ခါမှာလည်းဒါအဆုံးတွဲပုံစံမျိုးလေးပေါ့နော်နောက်ကောင်လေးတယောက်နဲ့တွဲရရမှာဆိုတော့တခါတည်းအတွဲလိုက်ကလေးအားဆိုလို့ရှိရင်လည်းဒီ product ကိုသုံးတဲ့နေ့ဆုံးနဲ့ရိုက်မယ်ဆိုပြီးတော့ရိုက်ဖြစ်သွားတာ Free Me Korea perfume lotion ကသစ်ခွက်ပန်းအစီနှစ်ကနေပြုလုပ်ထားဖြစ်တဲ့အတွက်အနည်းတားလုံးမွေးပြက်လန်ဆန်းနေစီမှာပါအဓိကတော့အစရေကသူ့ရဲ့ဒါပင်ရင်းပေါ့နော်ကုမ္ပဏီတူဖြစ်တဲ့ဒီ Holika brand နဲ့customer တော်တော်များများယုံကြည်မှုကိုရပြီးသားဖြစ်တဲ့အတွက်ထပ်လို့ဆိုလို့ရှိရင်လည်းသူ့ရဲ့နောက် brand အခွဲဆိုတဲ့အချိန်မှာယုံကြည်ပြီးတော့ကိုဟို test လုပ်ဆရာမလို့ပဲနဲ့အသုံးပြသွားရဲပေါ့နော်အဲ့ဒါကြောင့်တော့ဒါ brand ရဲ့ယုံကြည်မှုပေါ့ brand ပေါ်မှာထားတဲ့ယုံကြည်မှုကလည်းပြောစရာမလိုတော့ဘူးအဲ့မှာမှသူကအနက်နှစ်မျိုးထုတ်ထားတယ် perfume lotion ဖြစ်တဲ့အတွက်ကြောင့်ခုနပြောထပ်လို့မျိုးရေမွေးကိုသီးသန့်ဝယ်ရမှာကစီကုတ်တဲ့သူတွေရေမွေးတက်တက်ကြီးမဆုတ်ဖြစ်တဲ့သူတွေဆိုလို့ရှိရင်ဒီ lotion တစ်မျိုးတည်းနဲ့ပေါ့နော်တစ်ခုလုံးအကုန်လုံး 2-in-1 ပြီးွားတာပေါ့နော်အဲအကြောင်းလဲဒါတစ်ခါတော့ကြိုက်တယ်မှာပါတယ်ပြီးရင် SPF ပါတာပေါ့တချို့ perfume lotion တွေဆိုလို့ရှင်ကကြတော့ lotion နဲ့ဒီ moisture အစိုးတက်ရဖို့အတွက်ပဲအဓိကဦးစားပေးထုတ်ထားကြအများတယ်မွေးဖို့ရယ်ဆိုဖို့ပဲထုတ်ထားအများတယ်ပေါ့နော်သူကကြတော့မြန်မာနိုင်ငံအတွက်တည်တံ့ထူတာသာအောင်မေးရတယ်သူက SPF 15နေလောင်နဲ့ကာတဲ့ဟာလဲထည့်ပေးထားဖြစ်တဲ့အတွက်တကယ်ကိုအဆင်ပြေပါတယ်ပြီးတော်တော်များများ SPF ပါတဲ့ product တွေဆိုလို့ရှင် facial တော့ပဲဖြစ်ဖြစ် body တော့ပဲဖြစ်ဖြစ်တော်တော်များစီစီကက်ကက်တွေပြာွားတာမျိုးတွေဖြစ်တဲ့ပေါ့နော်ဒါပေမဲ့ဒီ perfume lotion မှာဆိုလို့ရှိရင်သူက SPF တော့ပါတယ်နေလောင်တော့ကာတယ်ဒါပေမဲ့စီစီကက်ကက်မဖြစ်ဘူးအသားရည်လေးကိုမွှေချောင်းလည်းအကြိုက်ထိမ့်ပေးထားပြီးတော့ဆိုပြီးတော့မွှေးနေတဲ့တနေ့ကုန်ပေါ့နော်အဲ့စားလေးကိုထက်ကတော့သဘောကျတာပါအနံ့တော့နှစ်မျိုးရှိတယ်သူ့ရဲ့အနံ့နေရာဆိုလို့ရှိရင်ပုံမှန်ရေမွှေးနဲ့ဆိုလို့ရှိရင်ဒီတော်တော်အကြိုက်တင်မတူကြဘူးကြိုက်တင်မတူကြတဲ့အတွက်ဟိုတချို့ကြောင်တုံတောင်နဲ့ရည်တွေဖြစ်မှာဆိုရင်းနဲ့တွေလည်းရှိမှာပါဒါပေမဲ့စိတ်ချပါလို့တကယ် international branded တကယ်လေးအဲ့လိုတင်းတင်းလေးနဲ့ဘယ်တော့မှโอ้မကြိုက်ဘူးဆိုရဲအနံ့မျိုးမဟုတ်ပါဘူးဗောနော်အဲ့နှစ်မျိုးလုံး test လေးသွားလုပ်ကြည့်လို့ရပါတယ် showroom ဒီမှာပြီးရင်နောက်ထပ်ကြိုက်တဲ့တစ်ချက်ရှိသေးတယ်သူမှာ packaging အသေးလေးထုတ်တယ်ဗောနော်အဲ့အသေးလေးကကျတော့အိတ်ဆောင်လေးအနေနဲ့အရင်အသေးပါလို့အရင်ဆက်ပြပါတယ်ဟုတ်ကျွန်တော်ငငယ်လေးတွေကအလှပအရင်ကြိုက်တော့လေအဲ့အဲ့လိုအလှပနဲ့ပတ်သက်တဲ့ပစ္စည်းလေးတွေကိုကျွန်တော်ဝယ်စုဖြစ်တာဗောနော်အဲ့ဒီမှာ Holika brand လေးပါတာဗောနော်ဟုတ်အဲ့ကျွန်တော်ဆိုရင် lotion ဆိုရင်စစ်စစ်ပပိုင်းလေးကျွန်တော်မကြိုက်ဘူးဗျအခုဒီ lotion လေးဆိုရင်ဗောနော်အဲဘယ်လိုပြောပြရမလဲဆိုတော့ဟိုစီစီပပိုင်းနေမဖြစ်ဘူးလိမ့်လိုက်ရင်ကိုယ်နဲ့တသားလေးဖြစ်သွားတာပေါ့နော်အဲ့လိုဒီဘောကြတာပါညအားကြမို့လူတိုင်းကဘယ်တော့တော့ပေါ့နော်နေပူလဲတော့တော့ကိုယ်အိမ်မှာပဲနေဒီလိုရှင်လေးတွေအမြဲတမ်းကိုယ်သုံးတင်နေလိမ့်တင်ပါတယ်ဟုတ် 3 2 1 action
အလောက်ကြီးတော့လည်းမဆွဲရပါဘူး။ဆိုတော့အရင်အိမ်တော် series တုန်းကလည်းဒါသူရိုက်ထားရရှိတော့လေ။အဲ့ဒီတော့ကလောက်တောင်သူ nervous မဖြစ်တော့ဘူးတဲ့။အဲ့ဒီတော့ကသူအရင်စိတ်လှုပ်ရှားရပေါ့နော်။ဒီတစ်ခါ commercial အတွက်တော့သူစိတ်လှုပ်ရှားရတော့မရှိဘူးပေါ့နော်။ဒါပေမဲ့တစ်ခါမှကြော်ညာဆိုတဲ့ပုံစံမျိုးသူရိုက်ဖူးတဲ့ခါကျတော့လေ။ဟို series ကမှသူက dialogue တွေပြောရတယ်။အခု dialogue မပြောရဘူးဆိုတော့ item လေးတွေဘယ်လိုမှလဲ။ဒါဘယ်လိုမှဒါဘယ်လို rehearsal ကျင့်ရမှာလားသူအမြဲမေးရ။အဲ့လိုမျိုးတွေပေါ့။ပြီးတော့အိမ်ထဲမှာသူရိုက်မစင်းနေရကြတော့ auto ရဲ့အမှားရကြတော့သူအလှပရဲ့ကြိုက်တဲ့လူလေအောက်တိုးဆိုတော်ရုံအဲပင်မခံပြီးတိတ်ထွက်တာမဟုတ်ဘူးအဲဒါပေမဲ့ဒီ free free သူပြောတာအဲ့လိုရှင်ရနေလောက်ခံတယ်လို့နေလောက်ခံတယ်လို့နေပူလည်းတိတ်ထွက်တဲ့နေရာမှာမပါဘူးသူအလှပလည်းအရင်ကြိုက်တယ်ငယ်တည်းကသူနေစားတည်ရဲ့ချိန်လေးကဆိုလေရေချိုးစပြာ၃မျိုးနဲ့ချိုးတယ်ခေါင်းလျှော်ရေ၃မျိုးနဲ့လျှော်တယ်အဲ့လိုကြီးတစ်ခါချိုးခေါင်းတစ်ခါလျှော်လို့ရှင်အဲ့လိုမျိုးအပြည့်ဥမာအပြည့်အဲ့အဲ့လိုမျိုးအပြည့်ပေါ့ကိုကအမြဲတမ်းသွားနေတော့လေအဲ့လိုလိုက်ဝယ်ပစ်တာပေါ့နော်လာဖို့ဆိုအကုန်ပဲမုတ်တရုစားတွေ့ရတော့ Holika showroom ကနေပြီးတော့စားတွေ့ရပါတော့စားတွေ့ပြီးတော့သုံးဖြစ်တယ်ဒါပေမဲ့နောက်ပိုင်းအခု commercial ရိုက်တဲ့ခါကျတော့တေချာလေးအသေးစိတ်မေးဖြစ်တာပေါ့ကိုကတော့ကိုဝင်နေကြတက်စားတွေ့တော့ဆိုလို့ရှင် capital မှာလေ capital ဒေါ်ပုံ capital မှာပွဲလုပ်ရင်သွားရင်လည်းအဲ့ဘက်မှာတွေ့ဖြစ်လိုက်တာဆိုတော့ဟို capital မှာမမဟုတ်ဘူးတခြားဘယ်နေရာမှာရှိသေးလဲဆိုပြီးတော့မေးကြည့်ရချင်းမှာ capital အကုန်လုံးမှာရှိရယ် Holika showroom နေရာလည်းရန်ကုန်မန္တလေးတောင်ကြီးမြို့ကြီးတွေမှာရှိသမျှ Holika showroom နေအကုန်လုံးမှာလည်းဝယ်လို့ရရယ်ပြီးတော့ capital တွေအကုန်လုံးမှာလည်းဝယ်လို့ရရယ်ပေါ့ကျားအမျိုးမျိုးအနေနဲ့ကဒီစတိုးဆိုင်ကြီးတွေ၊ကုန်စုံဆိုင်ကြီးတွေအဲ့လိုဆိုင်ကြီးတွေအစုံမှာလည်းရှိပါတယ်တဲ့ဟုတ်ဗီတာမင် E နဲ့ SPF 15ပါတော့လေယောင်ကြီးကြောင့်အသားကြီးထိခိုက်မှာကိုကြက်ဆရာမျိုးရောလို့ခုပဲတောင်းကြည့်လိုက်နော်ချစ်တဲ့ပရိသတ်တွေအကုန်လုံးရောမချစ်သေးတဲ့ပရိသတ်တွေအကုန်လုံးရောအဲကျေးဇူးအများကြီးတင်ပါတယ်ချစ်ပေးတဲ့လူတွေရောမချစ်သေးတဲ့လူတွေဆိုလို့ရှိရင်လည်းဒါထက်တော့မသိသေးလို့ပေါ့နော်တခြားသိအောင်ကြည့်လိုက်ပါချစ်လက်ပါလိမ့်မယ်လို့ပြီးတော့ထက်တို့ဒါကြော်ညာသမားထက်တို့လုံသမားလုံပညာလုံတွေပြီးထက်တို့ကြော်ညာသမား product တွေအကုန်လုံးရုံရုံကြည်ကြည်နဲ့ပေါ့နော်ထက်တို့ကတခုဆိုဟာဒါလေးထက်တို့ကြော်ညာလို့ဆိုပြီးတော့ live ဝယ်ကြရဲတုံးကြရဲအဲ customer တွေကိုယ့်ရဲ့ပရိသတ်တွေအကုန်လုံးလည်းတကယ်ကျေးဇူးအများကြီးတင်ပါတယ်လို့ကိုယ့်ရဲ့ customer တွေကိုယ့်ရဲ့ဒီအပရိသတ်တွေအားပေးမှုကြောင့်တာပေါ့နော်ထက်တို့တနေ့တနေ့အလုပ်တွေတခုတိုးတက်လာပြီးတော့ဒါထက်တို့နေခြင်းနဲ့ live တခုမှာရည်တည်နိုင်တာဖြစ်ပါတယ်။အဲ့တော့ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ကျွန်တော်ကိုချစ်တဲ့သူရောကျွန်တော်မုန်းတဲ့လူတွေရောအကုန်လုံးချစ်ပါတယ်လို့အားလုံးပဲကျမ်းမာပါစေချမ်းသာပါစေ။မပါရောက်လူပညာလုပ်ငန်းတွေမှာဖတ်တွေ့ရအောင်လားအကုန်။အော်လုပ်ပါပါ။မမင်းခေါ်ရင်ပေါ့။ဟုတ်ကဲ့ပါ။ကျေးဇူးပါရှင်။ကျေးဇူးပါရှင်။ဟုတ်